ေးဆိုင်ရဲ့မနာကရှိတယ်ပြီးတော့မှတဝဲတဝဲဘက်ကရှိတယ်ပြီးတော့အခါအခါလူမျိုးရှိတယ်အချင်းပြီးတော့ကျန်သေးလားချင်းချင်းရှိတယ်ဟမ်ချင်းလေးလေးချင်းလေးလေးပြီးတော့ကိုကိုကိုဟမ်ပြီးတော့ရောင်းဝမ်းစမဟွာလေးကြာစမ်းနော်စမ်းနော်စမ်းစမ်းနော်ဒီစင်ဒီစင်လည်းပြန်မစင်အဲကဲဆရာဟိုမှတ်တမ်းလေးလုတ်ချင်လို့ဒီစုဖွဲ့တွေပြန်မှတ်တက်ရမယ်နော်ဒီစုဖွဲ့ဒေချာလေးရဲ့နော်ဒေချာလေးရဲ့ဒီစုဖွဲ့ဒီသူ့ဖွဲ့ရှိတယ်နာကဟာနာကဆက်ဆုံးလို့ပြီးတော့မာလာဟူလာဟူအော်ဒီလာဟူလာဟူပြီးတော့မာကញ្ញာကញ្ញာကញ្ញာနာကញ្ញာပြီးတော့မာတဝဲနာတဝဲပြီးတော့မာခါပါဏမာတိယာသောင်းယောင်ရှိရောမာပါပြီးတော့မာရောဝံရောဝံသာရောဝံဖွဲ့ဒါပြီးတော့အကျန်သေးလေကြားအဖွဲ့ရှိသေးလားပါချင်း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 အမေရီယာချင်းရှိရဲ့တော့အကြောင်းသူကျောင်းသားတွေဖျားပြင်ဆင်ပေးလို့နေနေရေးရပါလေဒီနေရာမှာနော်ဘုလိုကမဲ့သူပညာလာတဲ့နော်ပေါ့ပညာလာတဲ့နဲ့သူရဲ့ဝိညာဉ်စာတဲ့ဒီနေရာမှာရောက်တဲ့ခါကျတော့ကဲတင်းရင်းစိတ်ချမှုရရှိတယ်နှုတ်ကပတ်တော်နဲ့သူတို့တွားလာတယ်ဖခင်ရဲ့လောင်းရင်အောက်မှာသူတို့ဖခင်ပြင်ဆင်ပေးတဲ့အတိုင်းသူတို့နေထိုင်ကြတယ်ပေါ့နော်ဖခင်ကျေးဇူးတော်မပါရင်ကျွန်တော်တို့ဒီအရာတွေဟာလုံဆောင်လို့မရပါဘူးလို့ဖခင်ရဲ့မဆခင်အဖြစ်ဖြစ်တယ်ဒါတွေမကဘဲနဲ့အခုမှကျွန်တော်တို့နဲ့မိသားဟာလာဖွဲ့တာဆရာပြောင်းလို့ဖွဲ့ရှိတယ်เสียเปียงพั่วเนาะเสียเปียงเสียไม่ตะเยียะพี่แล้วตรุพั่วอ่ะรอตะแกโหซาพอเนาะโหราบาลานี่จ้องแลนาได้ชื่อเลยมุสลิมอ่ะนี่จ้องแลนาได้ตะแกโหเลนี่บาไม่ยอมจีตัวนี่จ้องแลนาได้ถ้าตะแกเสียวิญญาณอ่ะมาทูผอกเด้ดีเนี่ยมาอาเมนอาเมนเนาะทูผอกนี่แล้วตรุปะทานยอกเนี่ยมาเสียอุญญุตินครอชื่อเลยตรุมีตาสุบ่เนาะเสียอุญญุตินเนี่ยตาชื่อเลยပြီးတော့မှ6ကလာတာ6ကဝိညာဉ်စာလာစားတာပေါ့နော်6ကလာတာ6ကလာတာ6ကလာတာရှိတယ်နောက်ပြီးတော့ကျောင်းနဲ့ရောက်ရေတန်ချောင်းอ่ะရေတန်ချောင်းနဲ့ရောက်စိတ်ကိုရေတန်ချောင်းနဲ့ရောက်စိတ်ကိုရောက်ဒီတော့ဝိညာဉ်စာစားတယ်အဲဝိညာဉ်စာเนาะကျမတို့လည်းအတူတူလာစားတယ်ပြီးတော့မှဒီမှာရန်ကုန်ကเนาะရန်ကုန်ကလာတာဖြစ်တယ်ဟောရန်ကုန်ကလာတာဖြစ်တယ်ကိုနောက်ကအစိမ့်လေးနဲ့อ่ะစိတ်ကြည့်ပါကနော်စိတ်ကြည့်ဆရာကြီးတို့ကြောင့်ကျမတို့ဒီမှာဒီမိကံကဖွဲ့ခြင်းဖြစ်ပါတယ်လို့နော်အာမင်ဆရာကြီးတို့သူပဲချီးမွမ်းနေအာမင်